တရိษံကိုပရိပဋ္ဌာန်းတွေဖွင့်ပြရင်သူတို့ကြားရင်သူတို့ကုသိုလ်ရနိုင်လားဖေယကိုရောကုသိုလ်ရလားဖေယတဲ့ခုတကနိကေဝိမာနဝတ္ထုပါဠိတော်မဟာရထဝတ်မန္တုကဒေဝဗုဒ္ဓဝိမာနဝတ္ထုမှာမြတ်စွာဘုရားသည်ကက္ကရာအမိရှိတဲ့ရေအိုင်နာမှာတရားဟောနေစဉ်ရေကန်ထဲကဖားကလေးတစ်ကောင်ကကုန်းပေါ်တက်လာပြီးမြတ်စွာဘုရားရဲ့တရားအတန်ကိုနားထောင်နေပါတယ်အဲ့ဒီအချိန်မှာနွားကြောင်သားတစ်ယောက်ကဖားလေးရဲ့ကြောပေါ်ကိုဒုံးနဲ့ထောက်လိုက်တဲ့အတွက်ဖားလေးဟာတေဆုံးသွားပါတယ်သို့တော်လည်းပဲမြတ်စွာဘုရား၏တရားတန်ကိုနာကြားခဲ့တဲ့အတွက်ကြောင့်နတ်ပြည်မှာမန္တုကဒေဝဗုဒ္ဓဆိုတဲ့အမည်နဲ့နတ်သားသွားဖြစ်ပါတယ်အဲ့ဒီဇလံလေးကိုအကြောင်းပြုပြီးတော့တချို့ကမိမိရဲ့အိမ်မှာမွေးထားတဲ့တိရစ္ဆာန်လေးတွေကိုတရားခွေဖွင့်ပြတာမျိုးဖုန်ကြီးပင့်ပြီးတရားနာခိုင်းတာမျိုးတွေလုပ်ကြပါတယ်လူတွေအတွက်ကကုသိုလ်ရနိုင်ပေမဲ့တိရစ္ဆာန်တွေအတွက်ကတော့ကုသိုလ်ရနိုင်ခြင်းနည်းပါတယ်ဘယ်လိုတိရစ္ဆာန်မျိုးတွေကုသိုလ်ရနိုင်တယ်လဲဆိုရင်တော့လူဘဝကနေတည်ပြီးချက်ချင်းတိရစ္ဆာန်တန်းဖြစ်တဲ့တိရစ္ဆာန်မျိုးတွေဆိုရင်တော့လူရဲ့အသိဉာဏ်လေးတွေနည်းနည်းပါလာတဲ့အတွက်ကုသိုလ်ရနိုင်ပါတယ်ငရဲပြေကတက်လာတဲ့တိရစ္ဆာန်ဆိုရင်တော့လူဘဝနဲ့အလွန်ဝေးကွာနေတဲ့အတွက်ကြောင့်ကုသိုလ်ရဲ့အကျိုးကိုမရနိုင်ပါဘူးเนาะနားလည်ပါစေ